ယာဝတီတိုင်းဒေသကြီးဂေါ်ရန်ကြီးကျွန်းဒေသလူမှုအခြေပြုခရီးသွားလုပ်ငန်းဆောင်ရွက်ခဲ့မှုတွေနဲ့ပတ်သက်ပြီးဆွေးနွေးသွားမှာဖြစ်ပါတယ်။ခရီးသွားလုပ်ငန်းဟာနိုင်ငံတနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်ရေးနဲ့တိုင်းပြည်ဝင်ငွေတိုးစေရုံမကပြည်သူတွေအတွက်အလုပ်ကိုင်ခွင့်လန်းတွေကိုလည်းဖန်တီးပေးတဲ့လုပ်ငန်းတစ်ရပ်ဖြစ်ရှိနေပေမဲ့လည်းစနစ်တကျစီမံခန့်ခွဲနိုင်မှုမရှိခြင်းနဲ့စီမံခန့်ခွဲမှုတွေကိုအထက်အောက်ချမှတ်တဲ့စနစ်နဲ့သာလုပ်ကိုင်ဆောင်ရွက်တာကြောင့်ခရီးသွားလုပ်ငန်းလှုပ်ဆောင်ရာဒေသတွေမှာဒေသခံတွေရဲ့လူမှုစီးပွားဘဝများဆုတ်လျော့လာခြင်းဒေသခံများရဲ့နေရက်စွန့်ရွှေ့ပြောင်းရခြင်းနဲ့တဘာဝပတ်ဝန်းကျင်ပျက်စီးယိုယွင်းလာတာတွေကိုရင်ဆိုင်ကြုံတွေ့ရပါတယ်။ဒီလိုထွက်ပေါ်လာတဲ့ဆိုးကျိုးတွေကိုရှော့ချနိုင်မှုရည်ရွယ်ပြီးတဘာဝပတ်ဝန်းကျင်ထိခိုက်နစ်နာမှုမရှိစေဖို့ဒေသခံတွေရဲ့အကျိုးစီးပွားကိုထည့်သွင်းစဉ်းစားပြီးတော့ဒေသခံတွေကိုယ်တိုင်ပါဝင်ဆောင်ရွက်နိုင်တဲ့ခရီးသွားရပ်ဝန်တည်ထောင်ခြင်းဖြင့်လူထုကိုအခြေပြုတဲ့ခရီးသွားလုပ်ငန်းတွေကိုလှုပ်ဆောင်နေပြီဖြစ်ပါတယ်။ဒီလုပ်ငန်းတွေကနေအေယာဝတီတိုင်းဒေသကြီးငပူရောမြို့နယ်ငရုတ်ကောင်းဒေသဂေါ်ရန်ကြီးကျွန်းအနီးဝန်းကျင်ကျေးရွာတွေမှာလူထုအခြေပြုခရီးသွားရပ်ဝန်တစ်ရပ်ကိုဖော်ဆောင်နိုင်မှုကနဦးသုတေသနလေးလာဆန်းစစ်ချက်တစ်ရပ်ကို Another Development AD အဖွဲ့ရဲ့ဒေသခံတွေနဲ့ပူးပေါင်းဆောင်ရွက်ခဲ့မှုနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားဖို့အတွက်တာဝန်ရှိသူတူကိုကျမတို့ရဲ့စတူဒီယိုထဲမှာဖိတ်ခေါ်ထားပြီးဖြစ်ပါတယ်။ပထမဆုံး Another Development ရဲ့တာဝန်ရှိသူနဲ့အရင်ဆုံးမိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျ။ဟုတ်ကဲ့ပါပထမဆုံးအနေနဲ့ဆရာရဲ့နာမည်လေးနဲ့ဆရာတို့ရဲ့ဒီ Another Development အဖွဲ့ရဲ့အကြောင်းနဲ့ဆရာတာဝန်ယူထားရတဲ့အပိုင်းလေးကိုလည်းသိပြရစေရှင်။ဟုတ်ကဲ့ပါ။ကျွန်တော်နာမည်တော့2မိုင်လို့ခေါ်တယ်။ Another Development အဖွဲ့မှာကျွန်တော်ဒီတူရီတနာပိုင်းဆိုင်ရာဦးဆောင်ဦးရွက်တဲ့နေရာမှာပါဝင်တယ်။အဖွဲ့အစည်းကိုတော့ကျွန်တော်တို့2015ခုနှစ်ကနေစပြီးတော့မှဖွဲ့စည်းထားတယ်။ပြည်တွင်းပညာရှင်တွေဖွဲ့စည်းထားတဲ့အဖွဲ့ဖြစ်တယ်။အဓိကကျွန်တော်တို့ဒီတူရီတနာတွေကိုဇောက်ချပြီးတော့လှုပ်ဆောင်နိုင်ဖို့နဲ့ကျွန်တော်ပြည်သူ့ရေးရာမူဝါဒတွေချမှတ်တဲ့နေရာမှာပြည်သူတွေရဲ့ကျိုးရှိတဲ့ပြည်သူ့ရေးရာဝန်ဆောင်လုပ်ငန်းတွေပို့ပြီးတော့မှဒီထိရောက်လှုပ်ဆောင်နိုင်ဖို့အတွက်ရည်ရွယ်ပြီးတော့မှတည်ထောင်ဖွဲ့စည်းထားခြင်းဖြစ်ပါတယ်ဆရာမဟုတ်ကဲ့ပါဆရာတို့အဖွဲ့ရပေါ့နော်လူထုအခြေပြုခီးသွားလုပ်ငန်းနဲ့ပတ်သက်ပြီးတော့သူတေသနာလုပ်ထားတဲ့ဆိုတော့ဒီလုပ်ငန်းရဲ့သဘောတဘာဝလေးတွေကိုလည်းရှင်းပြပေးပါဆရာဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ခီးသွားလုပ်ငန်းဆိုတာကဘာနဲ့အဝန်းမှာကျွန်တော်ဖွံ့ဖြိုးတိုးတက်လာတဲ့အများပေါ့နော်ကျွန်တော်မြန်မာနိုင်ငံလည်းအကျိုးသက်ရောက်မှုတွေအများကြီးရှိပါတယ်တနည်းအားဖြင့်ပြည်မခီးသွားလုပ်ငန်းတွေကတော့ကျွန်တော်တပေါင်းပေါင်းချင်းထိခိုက်မှုအများကြီးရှိတယ်နောက်ပြီးတော့မှဒေတာခန်တွေရွှေ့ပြောင်းပြီးတော့မှလောက်ရတဲ့ဟာရှိတယ်သူတို့နေရာကိုဆွန့်ခွာပြီးတော့မှတွားလိုက်ရတဲ့အဖြစ်အပျက်တွေအများကြီးကိုကျွန်တော်ကြုံရရတယ်ဆိုတော့ဒီနေရာတွေကိုရှော့ချနိုင်ဖို့နဲ့ဖြည့်ရှင်းနိုင်ဖို့ဆိုရင်ကျွန်တော်ဒီဒေတာကိုခြေပြီးခီးသွားလုပ်ငန်းမျိုးလူထိတွေပေါင်းတဲ့ခီးသွားလုပ်ငန်းမျိုးကိုကျွန်တော်ဒီကဘာနဲ့အဝန်းမှာလှုပ်ဆောင်လာနေပြီဆိုတာကိုကျွန်တော်တွေ့ရတယ်မြန်မာနိုင်ငံမှာလည်းကျွန်တော်အစိုးရကလည်းကျွန်တော် entire art type ဒီပုံစံဒီလိုပေါ်ခီလူထုကိုခြေပြီးခီးသွားလုပ်ငန်းမျိုးတွေလုပ်ဖို့အတွက်အများကြီးတိုက်တွန်းနေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒီလုပ်ငန်းကတော့ကျွန်တော်ပြည်သူလူထုတွေရဲ့ယဉ်ကျေးမှုစီးပွားရေးနိုင်ငံရေးဘာပေါင်းကျင်တဲ့လူမှုရေးပိုင်းဆိုင်ရာကိုအားလုံးခြုံငုံပြီးတော့မှအကျိုးပေးတဲ့ခီးသွားလုပ်ငန်းတစ်ခုလို့ပြောလို့ရတယ်ပေါ့နော်ဆိုတော့တနည်းအားဖြင့်ကျွန်တော်လူမှုရေးပိုင်းမှာဆိုရင်လည်းကျွန်တော်ဒေတာခဏနေနဲ့ကျွန်တော်လူမှုရေးတရားမျှတမှုတွေအများကြီးရှိလာနိုင်တယ်ဒီဒေတာကိုခြေပြုတဲ့ခီးသွားလုပ်ငန်းလုပ်ချင်အဖြစ်ပေါ့နော်တစ်ချိန်တည်းတစ်ဆက်တည်းမှာပဲစီးပွားရေးအကျိုးမြတ်နေတယ်ဆိုရင်လည်းကျွန်တော်ဒေတာခဏနေဝင်ငွေပုံမှန်ရနိုင်တယ်ဒေတာထုတ်ကုန်တွေလည်းပို့ပြီးတော့တန်ဖိုးမြင့်လာနိုင်တယ်ဒါလည်းရှိတယ်နောက်ကျွန်တော်ပေါင်းကျင်တဘာပေါင်းကျင်နဲ့ဆက်ဆက်ပြီးတော့ချိတ်ဆက်ကြည့်မယ်ဆိုရင်လည်းကျွန်တော်ပေါင်းကျင်ကိုအမြဲတမ်းကျွန်တော်ဒီရှိနေတဲ့ပေါင်းကျင်တွေကိုကျွန်တော်ထိန်းထားနိုင်မယ်ပို့ပြီးတော့မှလည်းကျွန်တော်ဟိုတာဝန်ယူခြင်းနဲ့စိတ်တွေပို့ပြီးတော့မြင့်လာပါတော့နိုင်ငံရေးရကြည့်မယ်ဆိုရင်ကျွန်တော်ဒေတာခံတွေပူပေါင်းပါဝင်လာတဲ့ဟာပုံပြီးမြင့်လာမှာဖြစ်တယ်လို့ကျွန်တော်နိုင်ငံလိုဒီမိုကရေစီကူပြောင်းမှာတွားနေတဲ့ကျွန်တော်ဒီနိုင်ငံတဲ့ဆိုရင်လည်းအများကြီးပြည်သူလူထုရဲ့ပေါင်းမှုတွေအများကြီးအားပေးနိုင်မယ်ဆိုတော့ကျွန်တော်ခြုံငုံပြီးတော့တုံးတက်လို့ရတယ်ပေါ့နော်ဟုတ်ကဲ့ပါဆရာဒီမြန်မာနိုင်ငံမှာပေါ့နော်လက်ရှိလဲပတ်နေတဲ့လူမှုအခြေပြုခီးသွားလုပ်ငန်းတွေရောရှိပါလားဆရာတကယ်လို့ရှိတယ်ဆိုလို့ရှင်လဲဘယ်ဒေတာတွေမှာဘယ်လိုတွေလှုပ်ဆောင်နေလဲဆိုတာကိုပြောပြပေးပါရှင်ကျွန်တော်တီးရတယ်လောက်တော့ပေါ့နော်မြန်မာနိုင်ငံတနိုင်ငံလုံးမှာကျွန်တော်လူထုအခြေပြုခီးသွားလုပ်ငန်းတွေတော်တော်များများလုပ်နေတာတွေ့ရတယ်ကျန်အဖြစ်28ခုလောက်ရှိတယ်လို့ကျွန်တော်တီးထားတယ်ပေါ့နော်ကျွန်တော်ကချင်ပြည်နယ်မှာလည်းရှိနိုင်တယ်ချင်းပြည်နယ်မှာရှိတယ်ကျွန်တော်ဒီမကွေးတိုင်းမြိုင်ဒေသမှာလည်းရှိတယ်ကင်းပြည်နယ်တိုင်တောင်ကြီးမှာလည်းကျွန်တော်လုပ်နေတဲ့အဖွဲ့တွေအများကြီးရှိတယ်ဆိုတော့ကျွန်တော်တီးရတယ်ပေါ့နော်တကယ်လည်းအလုပ်ဖြစ်နေတယ်ဒေတာခံနေတဲ့ကျွန်တော်လုပ်ကင်နေတဲ့ဒေတာခံနေလည်းအကျိုးအများကြီးဖြစ်နေဆိုတော့တီးရတယ်တစ်ဆက်တည်းမှာပဲဒီကျွန်တော်အစိုးရအနေနဲ့လည်းပြည်ထောင်စုအစိုးရအနေနဲ့လည်းတိုင်းဒေသကြီးအစိုးရတွေကျွန်တော်ဒီလိုလုပ်ငန်းတွေကိုပို့ပြီးတော့အကောင့်တွေပေါ်လာနိုင်ဖို့အတွက်တွန်းအားပေးတာနဲ့တိုက်တွန်းတာတွေအများကြီးရှိနေပါတယ်ဟုတ်ကဲ့
ဟိုဆရာတို့ရဲ့ဒီအနာသာ development အနေနဲ့ပေါ့နော်ပူးပေါင်းလှုပ်ဆောင်နိုင်မှုတွေကိုဘယ်အရာတွေကကန့်သက်နေတာလဲနောက်ပြီးတော့ဒီဆရာတို့ရဲ့ AR တိုင်းဒေတာကြီး Guarantee ကျွန်းဒေတာလူထုခြေပြုခီးသွွားလုပ်ငန်းဆောင်ရွက်ခဲ့မှုများဆိုတဲ့ဒီခေါင်းစဉ်နဲ့သူတေသနာစာတမ်းကိုလည်းထုတ်ဝေထားတယ်လို့သိရပါတယ်ရှင်ဒီစာတမ်းကိုပြုစုရခြင်းအကြောင်းရင်းနဲ့ရည်ရွယ်ချက်ကလေးကိုလည်းသိချင်ပါတယ်ဆရာကျွန်တော်တို့ပြီးခဲ့တဲ့အစိုးရသမ္မတဦးသိန်းစိန်လက်ထက်မှာတော့ဒီ Guarantee ဒေတာမှာပေါ့နော်ကျွန်တော်တို့မျိုးကောင်းမျိုးနယ်မှာရှိတဲ့ Guarantee ဒေတာမှာကျွန်တော်ဆိုရဒီနဲ့ဆိုရစီမံကိန်းနေနဲ့ကြောင်းပြီးတွေလက်စစ်တာပေးစင်စောက်ဖို့တို့ရှိတယ်လို့ကျွန်တော်တီးထားပါတယ်တီးလည်းတီးရပါတယ်ပေါ့နော်တရားခံတွေတစ်ဆင့်ဆိုတော့တရားခံတွေနေနဲ့တော့တဘောမတူတဲ့ဘိုင်းတချို့ရှိတယ်အဲကြောင့်တို့အနေနဲ့ဟိုတင်ပြတဲ့ဘိုင်းတွေရှိတယ်ပေါ့နော်ဆိုရအောင်ဆိုတော့နောက်ဆုံးမှာတော့အစိုးရလည်းစဉ်းစားပေးတဲ့အနေနဲ့ကျွန်တော်ဒါကိုရပ်ထားတယ်ပေါ့နော်ရပ်ထားတဲ့အနေထားရှိတယ်တစ်ဆက်တည်းမှာပဲတို့အနေနဲ့ဒီအခုလိုမျိုးစီမံကိန်းကြီးတွေမလုပ်တဲ့ခါမှာဘာလိုမျိုးတခြားတော့ဟိုရွေးချယ်စရာဘာရှိမလဲဆိုတဲ့အခါမှာတို့အနေနဲ့တီးလာတာတော့တို့ဒေတာဟာလူတွေစိတ်ဝင်စားတဲ့နေရာဖြစ်တယ်ပြင်လယ်ကမ်းခြေဒေတာဖြစ်တဲ့လူတွေပန်းဖြေနိုင်နေတဲ့အနေထားမှာရှိတယ်နောက်ဆွဲဆောင်စရာဒေတာအဲ့တဲ့တွေကိုဆွဲဆောင်နိုင်တဲ့ကျွန်တော်နေရာတွေလည်းတော်တော်များများရှိတာတို့တီးထားမိလာတာဖြစ်တဲ့အတွက်ဒီဒေတာကိုကြိုးပြတဲ့ခီးသွွားလုပ်ငန်းတနည်းအားဖြင့်လူထုကိုကြိုးပြတဲ့ခီးသွွားလုပ်ငန်းကိုတို့ကအကောင်းနဲ့ဖော်ချင်တယ်ပေါ့နော်ဆိုတဲ့နေရာမှာတို့အတွက်တော့ဒေတာခံတွေအတွက်တော့နီးပညာပိုင်းဆိုင်ရာအခက်အခဲဖြစ်တဲ့အတွက်ကျွန်တော်တို့အနာဂတ် development အဖွဲ့အနေနဲ့ပေါင်းပြီးတော့မှကုညီလောက်ဆောင်ဖို့ချင်းကတဲ့ကောင်ကျွန်တော်တို့လည်းလိုလာပဲကျွန်တော်တို့နဲ့တူဖော်ဆောင်ဖို့ကျွန်တော်တို့ဘောတူတယ်ဆိုတော့ရည်ရွယ်ချက်ကတော့တို့ဒေတာမှာခီးသွွားလုပ်ငန်းဖြစ်နိုင်မဖြစ်နိုင်ဘူးအဓိကဆန်းစစ်ကဲဖက်ဖို့ပေါ့နဲ့နော်ဟိုတွေးရှိရတဲ့အချက်တွေကိုကျွန်တော်စာတမ်းထုတ်ဝေနိုင်ဖို့နောက်တိုင်းဒေတာကြီးအစိုးရကိုလည်းကျွန်တော်အကြံပေးနိုင်ဖို့ပေါ့နော်ဒီလိုမျိုးရည်ရွယ်ချက်နဲ့ကျွန်တော်ဒါလှုပ်ဆောင်ခြင်းဖြစ်ပါတယ်ပေါ့ဟုတ်ကဲ့ပါဆရာတို့အနေနဲ့ပေါ့နော်ဒီသူတေသနာပြုတဲ့အခါမှာဘယ်လိုနည်းစနစ်တွေကိုလည်းအသုံးပြုခဲ့တယ်ဆိုတာလေးကိုလည်းအချင်းချုပ်နည်းနည်းလောက်ပြောပြပေးပါရှင်ကျွန်တော်တို့ဒီသူတွေနာမှာတုံးတဲ့နည်းလမ်းကတော့ကျွန်တော်ရှင်းပါတယ်ဆိုတော့အရေးတွေးကိုအဓိကထားပေးပြီးတော့မှဟိုအသားပေးပြီးတော့မှလုပ်တဲ့ချင်းကန်နေနဲ့ကျွန်တော်လုပ်တယ်အဓိကတော့ကျွန်တော်ဒီဒေတာခံနေဒီငရုတ်ကောင်းမျိုးနဲ့ကျွန်တော်ဒီကျွန်းတဝိုက်မှာရှိတဲ့ကြေးရွာအုပ်စုပေါင်း12အုပ်စုမှာရှိတဲ့ကြေးရွာ68ရွာကဒေတာခံနေပါဝင်အားလုံးဒီပါပါဝင်တဲ့ပုံစံမျိုးနဲ့ကျွန်တော်တွားတယ်အုပ်စုလိုက်ကျွန်တော်9ယောက်ကနေ9ယောက်ဆွေးနွေးမှုတွေလုပ်တယ်နောက်တဦးချင်းစီသတင်းချက်လက်ပေးဖို့အတွက်လည်းကျွန်တော်ဒီအသေးစိတ်သတင်းချက်လက်ရနိုင်ဖို့အတွက်လည်းကျွန်တော်မေးတာတွေရှိတယ်ပေါ့နော်ဒီလိုမျိုးနဲ့ကျွန်တော်ဒီလိုပုံစံမျိုးနဲ့ကျွန်တော်ချင်းကပ်တာရှိတယ်လောက်ထားတာဖြစ်တယ်နောက်ပြီးတော့မှဒီလိုပါဝင်ဖို့ဖိတ်ခေါ်တဲ့ခဏမှာလည်းသူတို့အတင်းကျပ်ပါဝင်ဖို့ဖိတ်ခေါ်တာမျိုးမဟုတ်ဘဲနဲ့သူတို့ရဲ့ဆန္ဒအတိုင်းနဲ့လိုလားလားပါဝင်တဲ့ဟာဥမာတော့ကျွန်တော်ကပါဝင်စေချင်တဲ့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ဒီလိုချင်းကပ်ထားတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဆရာတို့ကဘာတွေကိုအဓိကထားပြီးတော့သူတေသနာလုပ်ခဲ့တာလဲပေါ့နော်ပြီးတော့တွေးရှိချက်တွေရောဘာတွေလဲဆရာအဓိကတော့ဒေတာမှာရှိတဲ့ဒီဒေတာရဲ့လူမှုအစည်းအဝေးရဲ့အခြေအနေကိုဟုတ်ကဲ့ပါမယ်နောက်ဒေတာအခြေခံစောက်အုံတွေကဘယ်လိုအနေထားမှာရှိနေလဲနောက်ဒေတာရဲ့တပေါင်းပေါင်းခြင်းအနေထားဘယ်လောက်အနေထားရှိနေပြီလဲဘယ်လိုပုံစံမျိုးဖြစ်နေတယ်လဲပေါ့နော်ဆိုတော့အဲ့ဒါကိုလေ့လာတယ်နောက်ပြီးတော့မှခီးသွွားလုပ်ငန်းကိုစိတ်ဝင်စားတဲ့လူထုတွေအနေနဲ့ပေါ့နော်တကယ်ရောသူတို့အနေနဲ့ရောတကယ်သူတို့ဘက်ကအမြင်တွေကဘယ်လိုရှိတယ်လဲပေါ့လှုပ်ချင်တဲ့ဆန္ဒတွေရှိသလားဘယ်လိုပုံစံနဲ့လှုပ်ချင်တယ်လဲဆိုတော့ကျွန်တော်အဓိကထားလေ့လာတယ်တစ်ဆက်တည်းမှာပဲလဲနောက်ဆက်တွဲအနေနဲ့ကျွန်တော်ဒီစောက်ရဲ့နောက်ပိုင်းမှာဖော်ပြထားတာတော့ဒီအဲ့ဒီတွေကိုကျွန်တော်ဟိုမိထားတဲ့စစ်တမ်းတွေလည်းကျွန်တော်ရှိပါတယ်ပေါ့အဲ့ဒါလည်းကျွန်တော်ပါမယ်ပေါ့နော်ဆိုတော့ဒီလူမှုစီးပွားရဲ့ဘက်ကနေကြည့်ပြီးတော့မှကျွန်တော်တွေ့ရှိချက်ပါရှိလဲဆိုတော့ဒေတာကအပြင်လဲကမ်းခြေဒေတာဖြစ်တဲ့အတွက်ငါးဖက်လုပ်ငန်းကိုအဓိကလုပ်တယ်သူတို့မှာအသက်မွေးကြောင်းနေနဲ့ငါးဖက်လုပ်ငန်းနဲ့တခြားစိုက်ပျိုးရေးလုပ်ငန်းတွေလုပ်တယ်ပေါ့အများဆိုတော့ငါးဖက်လုပ်ငန်းလုပ်တာတွေ့ရတယ်ဆိုတော့တပိုင်းတစ်နိုင်လုပ်တာကတော့ပုံများတယ်ပေါ့နော်ဆိုတော့တစ်ဆက်တည်းမှာပဲလဲသူတို့အနေနဲ့ဒီအခြေခံစောက်နဲ့ပြောမှဆိုရင်ဒါမြန်မာနိုင်ငံဒေတာတော်များများဖြစ်နေလို့ပါပဲသူတို့မှလည်းဟိုအားနေတာတွေအများရှိတယ်လမ်းပန်းဆက်တွေမကောင်းဘူးနောက်ဒီဆက်တယ်လို့ရနိုင်မဲ့မိုဘိုင်းတယ်လီဖုန်းတွေလည်းကျွန်တော်ရတဲ့နေ့ကြည့်ရပဲရတယ်မရတဲ့ကြည့်ရလည်းမရဘူးပေါ့နော်အခုအဲ့လိုဖြစ်နေတယ်နောက်လုံလောက်တဲ့လူမှုရေးဝန်ဆောင်မှုတွေသူတို့ရှိမှမရှိနေဘူးဥပမာပြကြောင်းခြေခံအကြောင်းတွေနောက်ပြီးတော့ဆေးရုံတွေဆေးပိတ်ခန်းတွေလည်းအားနေနေတာကိုကျွန်တော်တွေ့ရှိရတယ်နောက်တဘာပေါင်းခြင်းနဲ့ပတ်သက်ပြီးတော့မှကတော့သူတို့မှာတော့ဒီစီရင်ဆွဲတဘာပေါင်းခြင်းကတော်တော်များများဟိုလတ်လတ်ပပရှိနေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဟိုအပျက်စီးထိခိုက်မှုအနည်းဆုံးနေထားမှရှိနေတယ်ပေါ့နော်အရင်ဆန်တယ်လို့လည်းကျွန်တော်တနည်းအားဖြင့်ပြောလို့ရမှာပါဆိုတော့ဒါဖြစ်နေတယ်နောက်တစ်ချက်တည်းမှာပဲကျွန်တော်တို့ဒီလူထုရဲ့သဘောထားပေါ့နော်ဒီ data ကိုအခြေပြုတဲ့ခီးသွွားလုပ်ငန်းလုပ်မယ်လူထုကိုအခြေပြုတဲ့ခီးသွွားလုပ်ငန်းဆိုသူတို့အနေနဲ့ကတော့တော်တော်လေးကိုလိုလားလားရှိနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်သူတို့ကဒီလုပ်ငန်းလုပ်ဆောင်ခြင်းအဖြစ်လဲသူတို့အနေနဲ့ဒီသူတို့ကြည့်ရမှာရှိတဲ့လူငယ်တွေရွှေ့ပြောင်းပြီးတော့မှတနေ့တည်းကြီးကိုတွားပြီးတော့မှလုပ်နေတဲ့လုပ်ငန်းလုပ်နေတဲ့လူငယ်တွေကိုလည်းပြန်ပြီးတော့မှ
ဆွဲခေါ်နိုင်မယ်ဆိုတဲ့အနေအထားရှိတယ်နောက်ပြီးတော့မှသူတို့အနေနဲ့အများကြီးမျှော်လင့်ထားတာတွေလည်းကျွန်တော်တွေ့ရတယ်တကယ်လည်းသူတို့လာလှုပ်ချင်တယ်ဆိုတဲ့ဟာကိုကျွန်တော်တွေ့ရှိတယ်ပေါ့နော်နောက်တစ်ဆက်တည်းမှာပဲဧည့်သည်တွေကိုမေးတဲ့နေရာမှာလည်းကျွန်တော်ကလာရောက်လေပတ်တဲ့ဧည့်သည်တွေကလည်းကမ်းခြေအလောက်တကယ်ကိုတော်တော်များများကစိတ်ဝင်စားတယ်ပေါ့နော်အဲအကြောင်းလာခြင်းဖြစ်တယ်နောက်ခုနပြောတဲ့အခြေခံအဆောက်အဦနဲ့တစ်ဆက်တည်းမှာပဲဆက်ဆက်နေတာပါလဲဆိုတော့အဓိကအဲ့ဒီ data ကိုတွားမယ်ဆိုရင်ကျွန်တော်အများပြည်သူသုံးတဲ့ဘတ်စကားတွေကတစ်ဆင့်တွားကြတာနဲ့ကိုပိုင်ကနဲ့တွားတာတွေပုံများတယ်ပေါ့နော်အဲ့ဒါတွေပို့ပြီးတော့ကောင်းကောင်းမွန်မွန်နဲ့လုပ်နိုင်မယ်ဆိုတော့ပုံမှတော့ဖြစ်နိုင်မယ်ပေါ့လားပိုကောင်းမယ်ဆိုတော့ကျွန်တော်တွေးရှိတယ်ပေါ့နော်တစ်ဆက်တည်းမှာပဲလဲကျွန်တော်ဒီတွားရောက်လေပတ်တဲ့ခီးသွားတွေကတော့လူလက်ပိုင်းနဲ့တက်လက်ပိုင်းတွေများတယ်ဟုတ်ကဲ့ပါဆိုတော့ဒီလူတွေကတော့ကျွန်တော်ဟိုဗာလဲသူတို့ကိုကျွန်တော်အဓိကပြစ်မှတ်ထားပြီးတော့မှဆွဲဆောင်လို့ရတယ်ပေါ့နော်ဟုတ်ကဲ့ပါဆရာဒီဈေးကွက်ရှာဖွေတဲ့နေရာမှာလုပ်လောက်ရမယ်နောက်ပြီးတော့မှအဲ့ဒီနေရာကိုလာတဲ့သူတော်များများကကျွန်တော်ဝန်ထမ်းတွေနဲ့ကိုပိုင်စီးပွားလုပ်ငန်းလုပ်တဲ့လူတွေများပါတယ်ဆိုတော့ဒီလူတွေကအဲ့ဒီနေရာကိုတော်တော်လေးစိတ်ဝင်စားအောင်ကျွန်တော်တွေးရှိရတယ်ပေါ့နော်နောက်ပြီးတော့ကမ်းခြေအရေးတွေကလည်းသူတို့ရဲ့ပြောပြချက်အရာကျွန်တော်တွေးရှိထားတာတော့တော်တော်လေးကိုတာတာရရှိနေတယ်ပေါ့နော်ဒါကတော့ကျွန်တော်တွေးရှိချက်တွေပေါ့နော် CBD ဆိုတာကိုဘတ်ကိုကန်းချီဒေတာတွေရေပေါ့နော်ဒီနေ့မှုအစင်လာတွေပြောင်းပြန်တဲ့ဒီတိုင်းပေါ့ရွာတွေကလူငယ်တွေရောလူကြီးတွေရောအကုန်လုံးပါဝင်ပြီးတော့ပြီးသွားလောက်ကန်လုပ်လို့ရတယ်ပေါ့အဲ့လိုနေရတယ် CBD ကတော့ကျွန်တော်လူဒန်းစားမရွေးပါဝင်နိုင်တယ်လို့ထင်တယ်ပေါ့နော်ဒီကြီးသွားလုပ်ငန်းပေါ်မှာအခြေပြုပြီးတော့မှကျွန်တော်စီးပွားရေးတစ်ဖက်အနေနဲ့ပေါ့နော်ရေရှည်ဖွံ့ဖြိုးတိုးတက်မှုဘက်ကိုလည်းဦးတည်နိုင်တယ်ပေါ့နော်တဘာဝပတ်ဝန်းကျင်တွေမထိခိုက်ဖ ೇನೆ နေကျွန်တော်တို့လူအများပါဝင်ပြီးတော့ပေါ့နော်လူဒန်းစားမရွေးပါဝင်လာနိုင်တယ်လို့မျှော်လင့်နေပါ CBD ဆိုတာတော့ကိုယ့်ရဲ့ဒေတာမှာလုပ်တဲ့ဒေတာလူတွေလုပ်တဲ့ဟိုတော့ကြီးသွားလုပ်ငန်းတွေအဲ့လိုပြောတာပေါ့ CBD ဆိုတဲ့အကြောင်းတရားကိုနားလည်တာကတော့ဒီဒေသမှာရှိတဲ့ရေပြေသဘာဝခီးသွားလုပ်ငန်းအဖြစ်နဲ့ပြောင်းလဲပြီးလုပ်ကိုင်တယ်လို့ပြောလို့ရမှာပေါ့ CBD ကိုနားတော့မှဒီလူလူအခြေပြုကြီးသွားလုပ်ငန်းကိုနားလဲတယ်လူလူအားလုံးအလုပ်လုပ်ရလိမ့်မယ်လို့ထင်တယ်မျှော်လင့်နေတယ် CBD လုပ်ပြီးဟဲ့ဆိုတာကျွန်တော်ဒေသမှာဝင်ငွေရလာတာပေါ့ CBD အတွက် home stay တွေရှိမယ်ဒေသထွက်ကုန်တွေရှိမယ်စားတောက်ဖို့တွေရှိမယ်ဆိုတော့ကျွန်တော်ဒါလေးတွေရောင်းချရင်ဒေသအတွက်တစ်ဖက်တစ်လည်းဝင်ငွေပြင်ရတယ်ဒါကြောင့်မို့ဘူးတူတာရတယ်ပတ်စံလည်းရတယ်အဲကြောင့် CBD ကိုကျွန်တော်ကသဘောကျတာ CBD ကဘယ်လိုကြိုးချင်းနေလဲဆိုတော့ရဲရွာဒေသမှာဟိုရဲ့နေရာဒေသမှာပေါ့နော်ခွန်မျိုးတို့တပို့အတွက်အလုံးအကိုင်အခွင့်အလမ်းတွေပေါ့နော်အဲ့လိုရနေတယ်ထင်တယ် ဒီလိုခီးသွားလုပ်ငန်းနဲ့ဆက်တာပြီးတော့ပါလာတာလေတခြားပေါ့နော်ခီးသွားဝန်ဆောင်မှုလုပ်ငန်းအရက်ဆိုင်တွေနောက်ပြီးတော့စားတောက်တဲ့လုပ်ငန်းတွေအားလုံးနေဆိုတော့တရား level ကျက်ပြန့်သွားတာ level ကျက်ပြန့်တာလေလုံနိုင်မဲ့လူတွေကလည်းပုံများလာတော့အစားတောက်ကိုထုံးမဲ့ထုတ်ကုန်သမားတွေဆက်လို့ကျွေးမဲ့လူတွေခီးသွားမဲ့ဆိုရင်လည်းပေါ့နော်တော့လေဆိုင်ကရင်သားညာပေါ့နော်အဲ့လိုမျိုးရအစားပြသူကကျက်ပြန့်တော့လေလူထုကိုပို့ပြီးတော့အကျိုးတော့များလာ CBD ကဘယ်လိုကျေးဇူးတွေရမလဲဆိုတော့ဟိုကျမတို့က hotel model လို့မဟုတ်ဘဲနဲ့အသေးစားစီမံကိန်းလေးပေါ့နော်အဲ့အတွက်ကျဲရွာပြည်သူလူထုတွေအနေနဲ့ပေါ့နော်ဟိုဝင်ငွေလေးတွေအဲ့လိုပုံမှန်လေးအဲ့လိုမျိုးလေးရလာမယ်လို့ထင်ပါတယ်ဒီရဲ့အကျိုးကျေးဇူးကတော့ဘာလဲဒီလိုမှရှိတဲ့သဘာဝဟိုဟာတွေကနေသဘာဝကိုရှိခံတဲ့ဒီသွားလုပ်ငန်းဖြစ်လာတယ်နော်ဒီသွားလုပ်ငန်းအပေါ်မှာဒီဒေသမှာရှိနေတဲ့အရာပေါင်းတော့ဒီချက်တည်းမှာဒီအတိတ်ကဖန်တီးလို့ရတာ CBD စလို့တော့အခက်အခဲတော့ရှိတယ်အခက်အခဲရှိတယ်ဆိုတာကဒီ CBD ဆိုတော့ဟောတာကိုတော်တယ်သူကမသိသေးဘူး CBD ကဘလူခေါ်လို့လူလူအခြေပြုလို့ဒါပြောနေကြတယ် CBD ရဲ့ဟောတာကိုကျွန်တော်တို့မှကြားရမှာမသိဘူးအခက်ခဲကတော့ဟိုလာပေါ်ဒေတာကလူတွေကတော်တော်များများကဒီ CBD ကိုနားမလည်သေးဘူးနားမလည်သေးတဲ့ခါကျတော့ဟိုအခက်ခဲတွေကတော့အများကြီးပဲဟိုအမိုက်တွေပြဿနာတွေပြီးလို့ရှိရင်ဒီ CBD ဆိုတဲ့ဟာလို့ဒေတာလူတွေတော်တော်များများနားမလည်ကြတယ်ဟုတ်ကဲ့ပါဆရာဒီ Goren ကြီးကျွန်းဒေတာမှာပေါ့နော်လူလူအခြေပြုခီးသွားလုပ်ငန်းကိုလှုပ်ဆောင်တဲ့အတွက် AR တိုင်းဒေတာကြီးအစိုးရနဲ့ဒေတာခံပြည်သူတွေအတွက်ပေါ့နော်ဘာအခွင့်အလမ်းတွေကိုရနိုင်မလဲစိန်ခေါ်ချက်တွေကရောဘာတွေဖြစ်မလဲဆရာဟုတ်ကဲ့မြန်ဒေတာခံတွေအတွက်ခွင့်လန်းတော့ပေါ့နော်ကျွန်တော်ဒီသူတို့အနေနဲ့စီးပွားရေးပိုင်းဆိုင်ရာကျွန်တော်ဝင်ငွေတွေတိုးလာမယ်
သူတို့မှာရှိတဲ့လူမှုတလေးတွေကိုလည်းသူတို့ထိန်းသိမ်းနိုင်မယ်ချိန်ထဲမှာပဲလည်းသူတို့မှာရှင်းရဲတဘာပေါင်းခြင်းကိုလည်းသူတို့ထိန်းသိမ်းခြင်းနဲ့စိတ်တွေပုံမြင့်လာမယ်ဘာပေါင်းခြင်းလည်းတခါနဲ့ထိန်းသိမ်းပြီးသားဖြစ်မယ်ပေါ့နော်နောက်ပြီးတော့မှကျွန်တော်တို့ဒီတိုင်းဒေသကြီးဆိုရအတွက်အနေနဲ့ဆိုရင်လည်းဒါပြည်သူကိုပို့ပြတဲ့ခီးသွွားလုပ်ငန်းမူဝါဒတွေတို့အကောင့်နဲ့ဖုန်းနေလို့ကျွန်တော်တို့ပြောလို့ရမယ်တစ်ဆက်တည်းမှာပဲ ARD တိုင်းဒေသကြီးမှာလည်းကျွန်တော်တို့ပြည်သူကိုချွေပြတဲ့ခီးသွွားလုပ်ငန်းပထမဆုံးတစ်ခုအနေနဲ့ကျွန်တော်ပေါ်ထွန်းလာမယ်ဒါလည်းကျွန်တော်အဓိကအခွင့်အလမ်းတွေပေါ့နော်အဓိကစိန်ခေါ်ချက်ကတော့ကျွန်တော်တို့ပြည်သူတွေဒေသခံတွေမှာကျွန်တော်တို့ကျေပြပြဒီလုပ်ငန်းအကြောင်းကိုတီးဖို့လိုမယ်ဆိုတော့ဒီအရာကိုကျေပြပြနေလုံနိုင်ဖို့လိုမယ်နောက်အခြေခံစာအုပ်တွေကတော့ဒါတော့စိန်ခေါ်ချက်တွေရှိတယ်နောက်အစိုးရဘက်ကနေပြီးတော့စီမံထားတဲ့စီမံကိန်းတွေနဲ့မခိုက်ပဲနဲ့ကျွန်တော်အကောင်းဆုံးဘယ်လိုပူးတွဲလှုပ်ဆောင်တော့နိုင်မလဲဆိုတာတော့ဒါအဓိကစီမံစိန်ခေါ်မှုတွေရှိတယ်ဒေသခံတွေအတွက်ကတော့ကျွန်တော်တို့လိုအပ်တဲ့ကျွမ်းကျင်မှုပိုင်းဆိုင်ရာတော့ဒါတော့အဓိကစိန်ခေါ်ချက်ဖြစ်မယ်ပေါ့နော်ဝန်ဆောင်မှုနဲ့ပတ်သက်တဲ့ဒီလိုအပ်တဲ့ကျွမ်းကျင်မှုတွေတည်ထားဖို့တော့ဒါတို့တို့အတွက်တော့အများကြီးပြင်ဆင်ရအောင်မယ်ဒါတော့တို့တို့အတွက်စိန်ခေါ်ချက်ဖြစ်မယ်ပေါ့နော်အဲဆိုအဲ့ပေါ်မှာပေါ့နော်ဆရာအနေနဲ့ဘာတွေအကြံပြုလို့ပါလဲရှင်ကျွန်တော်အနေနဲ့ဆိုတော့ကျွန်တော်တို့ဒီတူရီနာထဲမှာကြံပြထားတာတော့ဒီကြံပြထားတဲ့အချက်တွေရှိတယ်ပေါ့နော်ဒါတွေကိုကျွန်တော်တို့တိုင်းဒေသကြီးဆွဲရရောနောက်ဒေသခံတွေရောနောက်တခြားတော့ယင်းနှိမ့်နာမဲ့တူတွေရောဒါတွေတေချာပြီးတော့လေးလာတင်ပါတယ်ပေါ့နော်လေးလာပြီးတော့မှကောင်းတဲ့ပုံမျိုးဆိုတော့တကယ်ရောစဉ်းစားကြတဲ့ဒေသကိုလည်းတကယ်အကျိုးပြုတဲ့ခီးတော်လုပ်ငန်းတရက်ဆောင်တယ်လို့ကျွန်တော်တို့ကတော့ဒီလိုပဲကြံပြထားတာပေါ့နော်ဆိုတော့ဒေသခံတွေအတွက်ကတော့ကျွန်တော်ကြံပြတာတော့ဒေသအနေနဲ့ကျွန်တော်ဒီလက်အောက်လေပတ်တဲ့ဧည့်သည်တွေကိုတဲခုနိုင်မဲ့အသေးစားဘန်ဂလိုတွေကိုတို့တနိုင်တပိုင်းကြီးလက်ဒေတာမှာရှိတဲ့ပစ္စည်းတွေတုံးပြီးတော့မှဒါတိဆောက်ဖို့ကျွန်တော်တို့အကြံပြုတာရှိတယ်။နောက်တရားဝင်ဖြစ်ဖို့အတွက်လည်းကျွန်တော်တိုင်းဒေသကြီးအစိုးရနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်ဒါလှုပ်ဆောင်တော့ဖို့ကျွန်တော်တိုက်တွန်းထားတာရှိတယ်ပေါ့နော်။နောက်တို့လိုအပ်တဲ့ကျွမ်းကျင်မှုအပိုင်းဆိုင်ရာဥပမာဝန်ဆောင်မှုနဲ့သက်ဆိုင်တဲ့ကျွမ်းကျင်မှုပိုင်းဆိုင်ရာတွေကိုလည်းတို့တခြားတော့ဖွဲ့စည်းနေဆက်ပြီးတော့ချိတ်ဆက်ပြီးတော့လှုပ်တော့ဖို့ကျွန်တော်တို့အကြံပြုတာရှိတယ်။ဆိုတော့တိုင်းဒေသကြီးအစိုးရကိုကျွန်တော်တို့အကြံပြုထားတဲ့ချက်တွေမှာတော့ကျွန်တော်ဒီကတော့ဒီမြေယာပိုင်ဆိုင်မှုကိုကျွန်တော်ဘယ်လိုဖြည့်ရှင်းပေးမလဲပေါ့အကောင်းဆုံးဖြည့်ရှင်းပေးဖို့နဲ့နောက်အခြေခံအဆောက်အဦတွေမှာကျွန်တော်အဓိကဦးစားပေးရင်းနှီးမြှုပ်နှံမှုနောက်တစ်ဖက်မှာလည်းကျွန်တော်တိုင်းဒေသကြီးအစိုးရကိုတိုင်းရလဲဒါရင်းနှီးမြှုပ်နှံတဲ့သူအနေနဲ့ပါဝင်လို့ရတယ်ပေါ့နော်နောက်ပြီးတော့မှကျွန်တော်ရင်းနှီးမြှုပ်နှံခြင်းနဲ့အပြင်ကရင်းနှီးမြှုပ်နှံမဲ့သူနဲ့ဒေသကလူတွေလည်းသူကအကျိုးတူလုပ်ငန်းမျိုးတွေလုပ်ပေးဖို့ဒါတွေကိုမူပေါင်းချပြီးတော့မှတိုက်တွန်းပေးဖို့ဒါတွေလည်းကျွန်တော်ကြံပြလာရှိပါတယ်ဆိုတော့ရပ်ဖက်ဖွဲ့စည်းနေတဲ့တခြားတော့ရင်းနှီးမြှုပ်နှံတဲ့သူတွေတို့ကတော့ကျွန်တော်ကတော့ဒီစာတမ်းထဲမှာပါတာအချက်တွေတော့တော်တော်များများပါပါတယ်ဆိုတော့အကြံဖြင့်ပြောမယ်ဆိုတော့ဒီလိုအပ်တဲ့ဒီဒေသခံတွေလိုအပ်တဲ့ကျွမ်းကျင်မှုပိုင်းဆိုင်ရာဝန်ဆောင်မှုပိုင်းဆိုင်ရာအနေနဲ့ကျွန်တော်စီမံခန့်ခွဲတဲ့နေရာမှာငွေကြေးစီမံတာအစပေါ့နော်အခြေခံငွေကြေးစီမံခန့်ခွဲတဲ့နည်းတွေမှာလည်းကူညီပေးဖို့ဒါတွေမှာကျွန်တော်ကတိုက်တွန်းကြံပြတာရှိပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဒီသူတေသနာတွေးရှိချက်တွေနဲ့ပတ်သက်ပြီးတော့ဆရာတို့အနေနဲ့ရှေ့ဆက်ပြီးတော့ဘာတွေလုပ်ဖို့ရှိသေးလဲဆိုတာကိုလည်းသိပြစီရှင်ဟုတ်ကဲ့ခင်ဗျဒီလမှာတော့ကျွန်တော်တို့ဒီတိုင်းဒေသကြီးအစိုးရနဲ့ကျွန်တော်ဒီစာတမ်းလေးကိုကျွန်တော်မိတ်ဆက်ပွဲလုပ်မယ်တစ်ဆက်တည်းမှာပဲဒီအဲ့ကွန်ဂျီကျွန်းဒေတာမှာပေါ့တောင်တီခီးတော်လုပ်ငန်းကိုကျွန်တော်ဘယ်လိုအကောင့်နဲ့ဖော်နိုင်တယ်အကောင့်ထဲဖော်ကြမလဲပေါ့ဒါဆွေးနွေးပွဲပုံစံလဲတွားဖို့ရှိတယ်နောက်လူထုချီပြီးခီးတော်လုပ်ငန်းတရားကောင်းမွန်ပေါ်လာဖို့ပေါ့နော်ဒါကိုလည်းကျွန်တော်လှုပ်ဆောင်ရှိပါတယ်ခင်ဗျဆိုတော့ဒါလေးတွေကျွန်တော်ရှေ့ဆက်လုပ်ငန်းစဉ်တွေကျွန်တော်လုပ်တော့ရှိမှာပါဟုတ်ကဲ့ပါဆရာတို့ဒီအနာသာ development အဖွဲ့အနေနဲ့ပေါ့နော်နောက်ထပ်အခြားဘာသူတေသနာတွေကိုလှုပ်ဆောင်ထားတာတွေရှိသေးလဲပေါ့ပြီးတော့ဘာတွေဆက်လုပ်ဖို့ရှိလဲဆိုတာကိုလည်းသိချင်ပါတယ်ရှင်ကျွန်တော်တို့အနာသာ development အဖွဲ့အနေနဲ့တော့2015ပေါ့နော်ဆက်ဖွဲ့ချင်းမှာတော့ကျွန်တော်တို့ဒီရွေးကောက်ပွဲနဲ့ကြုံတာဖြစ်တဲ့အတွက်ကျွန်တော်ရွေးကောက်ပွဲမှာပေါ့နော်နိုင်ငံရေးပါတီတွေအနေနဲ့ကျွန်တော်နီးပြီးတော့ချဘယ်လိုမျိုးရှင်ပြိုင်တင်နေလဲပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအဓိကတော့ဒီ GIS ကိုအသုံးပြုပြီးတော့မှကျွန်တော်မြေပုံလေးတွေမှာထောက်ပြီးတော့မှရရှိလာတဲ့ကိန်းဂဏန်းတွေကိုထည့်ပြီးတော့မှအလားလာကောင်းဆုံးနဲ့ဖြစ်နိုင်မဲ့နေရာတွေမှာဝင်ပြိုင်ဖို့အဲ့ဒီကိုပြောအကြံပြုဖို့အတွက်ကျွန်တော်အတွက်လုပ်ဖြစ်တယ်ကျွန်တော်အဲ့ဒါလည်းကျွန်တော်စာတမ်းထွက်ထားရှိတယ်ပေါ့နော်နောက်ပြီးတော့မှကျွန်တော်ပြီးခဲ့တဲ့ဇူလိုင်မှာလည်းကျွန်တော်မြိုင်နဲ့တန်တောင်ကြီးမှာလုပ်နေတဲ့လူထုအခြေပြုခီးသားလုပ်ငန်းတနည်းအားဖြင့်ဒေသခံတွေပေါင်းတဲ့ခီးသားလုပ်ငန်းပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်ဒီဒေသခံတွေဘယ်လောက်ထိအကျိုးတက်အောင်မှုရှိသွားတယ်လေဒီလုပ်ငန်းလုပ်ခြင်းအဖြစ်ပေါ့နော်နောက်ဘောပေါင်းချင်းတိကျမှုတွေရှိလားမရှိဘူးလားဘယ်လိုအကျိုးကျေးဇူးရလဲဆိုတဲ့ဟာကိုလည်းကျွန်တော်တူရနာစာတမ်းထုတ်ထားတာရှိပါတယ်ဟုတ်ကဲ့ပါဆရာနောက်ဆုံးအနေနဲ့ပေါ့နော်ဆရာတို့ဒီအနာသာ development အဖွဲ့နဲ့ပေါ့နော်ပတ်သက်ပြီးတော့ဘယ်လို message လေးများပေးခြင်းပါလဲရှင်ကျွန်တော်တို့အဖွဲ့ကတော့အဓိကကျွန်တော်တူရနာလုပ်တယ်ရလာတဲ့သိရှိတဲ့ချက်လက်တွေပေါ်မှာကျွန်တော်တို့ကတော့ဒီသက်ဆိုင်ရာပြည်သူလူထုနောက်ကျွန်တော်တို့ဒီအစိုးရတွေတက်ဆိုင်ဌာနတွေနဲ့ကျွန်တော်တို့ဒါတော့ကြံပြုချက်တွေပေးတယ်ကျွန်တော်တို့တိုက်တွန်းပေးတယ်ဒီလိုပ
ပုံစံမျိုးအကောင်းဆုံးပေါ့နော်ပြည်သူ့ရေးရမွန်သားတွေမှာကျွန်တော်အကောင်းဆုံးကြိုးရှိမဲ့ပြည်သူတွေရဲ့ကြိုးရှိမဲ့ကဏ္ဍတွေမှာပို့ပြီးတော့မှလှုပ်ဆောင်ဖို့လည်းအဲ့ဒါပုံစံမျိုးလုပ်ဖို့ရှိတယ်နောက်တစ်ဆက်တည်းမှာပဲဒီကျွန်တော်ခီးသွွားလုပ်ငန်းကနဲ့ပတ်သက်တဲ့အခုလက်ရှိဒီကွန်ကြီးကျွန်းဒေတာမှာလုပ်ခဲ့တဲ့ဒီခီးသွွားလုပ်ငန်းစာတမ်းနဲ့အတူတခြားသောစာတမ်းတွေကိုလည်းကျွန်တော်ရုံးမှလည်းလာရေးလို့ရတယ်ကျွန်တော်ဟို social media ဖြစ်တဲ့ Facebook page ကနေလည်းကျွန်တော်Nara development လို့ရှာလိုက်ရင်ကျွန်တော်တွေ့နေတယ်ပြီးတော့ကျွန်တော်အဲ့ကနေမှာ comment တွေပေးချင်မယ် message ပို့ချင်မယ်ကျွန်တော်ပို့ပေးလို့ရတယ်ဒါ soft copy နေတယ်ပေါ့နော်ဆိုတော့ဒီလိုတွေလုပ်ပေးလို့ရပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအခုလိုလာရောက်ဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်တော်လည်းကျေးဇူးများတင်ပါတယ်ခင်ဗျမြန်မာနိုင်ငံမှာနှစ်စဉ်ကမ္ဘာလက်ခီးသွားအရေးအတွက်တိုးတက်လာမှုကြောင့်ခရီးသွားများလာရောက်လည်ပတ်ရမယ့်နေရာတစ်တွေထပ်မံရှာဖွေဖို့လိုအပ်နေတယ်လို့တစ်ဖက်မှာလည်းတိုင်းပြည်ရဲ့ပြည်ရင်းထုတ်ကုန်တန်ဖိုးလဲတိုးမြင့်ခံမှန်းမှုတွေရှိတဲ့အပြင်ပြည်ရင်းခရီးသွားများအနေနဲ့လည်းနိုင်ငံအနှံ့ပန်းဖြေသွားရောက်လည်ပတ်မှုတွေရှိရာငရုတ်ကောင်းဒေသလိုမျိုးပတ်ဝန်းကျင်နဲ့တဟဇာတာဖြစ်တဲ့အပြင်တဘာဝအလှတွေကိုခန်းစားနိုင်ပြီးတော့ဘဝအမောတွေပြည်စေနိုင်မှုအနားယူနိုင်တဲ့ပန်းဖြေစခန်းတွေကိုဖော်ထုတ်နိုင်မှသာခရီးသွားတွေကိုပုံမဆွဲဆောင်နိုင်ပြီးတော့ဝင်ငွေတိုးတက်ရရှိမှာဖြစ်ပါရဲ့ရှင်